အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခါမဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေရပါမယ်